ကျွန်မများအထင်ကြီးဖို့ဆိုတာကနံပါတ်1အချက်မှာကျွန်မကကျွန်မကိုကျွန်မအရင်အထင်ကြီးသွားတယ်ဆိုတော့အဲ့ဒီအထင်ကြီးသွားတဲ့အတွက်ကြောင့်မို့လို့ဟိုနောက်ပိုင်းလာမယ့်အရာတွေမှာအော်ငါကတော့အဲ့လိုမျိုးပေါ့ result ตัวเนี่ยก็จะมุโลโหนอกไปหน่าแม้อย่าดิมาอ๋องาก็เนาะไอ้หลูเนี่ยว่า result ทุกๆทั่วเอาลงไหนเนี่ยดูป่ะงาตะเกยสู้ลงไหนเนี่ยดูเนาะกระเป๋าก็กุมากระเป๋าสติอี้ว่าชื่อเลยสู้ราမျိုးโหกูอ่ะกูยอมจริงกูอ่ะต้วยมีตาผิดไปอ่ะคายจ้ะเนาะนอกไปหน่าแม้สเต็ปดิมาอสินเปลี่ยนตัวได้ป่ะเนาะกอมฟิเดนซ์ก็เลยปู่ไปแล้วตัดไปอ่ะแล้วไม่มีกะล่ะวะทีนี้วิดีโอนี้มาจม้าจม้าหูไปถ่ายได้เมกุนนี่แหละมาป่ะเนาะว
ကိုကိုတွေ့တာပေါ့ဒါတခုနောက်တစ်ခုကကြတော့တခြားလူတွေရဲ့အဲ့လိုမျိုးကိုယ့်အပေါ်မှာလာပြီးတော့တက်ရောက်တယ်တက်ရောက်မှုပေါ့ကိုယ်လာပြီးတော့ပြောတဲ့အပြောတွေအပေါ်မှာကိုယ့်ရဲ့ဟိုစိတ်ပိုင်းဆိုင်ရာအဖြစ်လဲဒီဟာနဲ့ပတ်သက်ပြီးတော့စိတ်ထိခိုက်ရတယ်အဲ့လိုတုံ့ပြန်မှုမျိုးပေါ့နော်နှစ်ချက်ကိုကျွန်မအဓိက point လောက်လို့ပြီးတော့ပြောချင်ပါတယ်ဆိုတော့ပထမတစ်ချက်ကကြတော့ limiting thoughts ဖြစ်တာပေါ့နော်ဆိုတော့ limiting thoughts မှာမှဒီညီမလေးကသူပေးထားတဲ့ example တစ်ဆက်ရှင်းတစ်ပတ်ရှိသေးတယ်ပေါ့ဆက်ရှင်းနဲ့ဆက်တော့ဆိုတော့ဆက်ဆယ်တန်းအောင်ပြီးသားအရွယ်ပေါ့နော်အဲ့လိုမျိုးပေါ့ဆိုတော့session နဲ့အရွယ်ပေါ့ session နဲ့အရွယ် session နှစ်တောင်မကောက်အရင်ငယ်ငယ်လေးဥမာ16နှစ်ဒါမှမဟုတ်16နှစ်မတိုင်ခင်ဒီအရွယ်လေးတွေကကျမတို့အနေနဲ့ကြတော့ကျမတို့နိုင်ငံအနေနဲ့ကြတော့ပေါ့နော်ကိုကဘယ်နေရာမှာအားသာရလဲကိုရဲ့ဟိုအားသာချက်ကိုရဲ့အားသာချက်အားနည်းချက်ကိုကဘယ်နေရာမှာထူးချွန်တာလဲဘယ်ရာကိုမှာ passion ပါလာလဲအဲ့အရာတွေကိုသိဖို့အတွက်ကကျမတို့ရဲ့အခြေအနေနဲ့ကျမတို့ကြီးပြင်းရတဲ့ပုံစံနဲ့ကြတော့နည်းနည်းလေးခက်တယ်ဘာဖြစ်လို့လဲဆိုတော့ကျမတို့မှာဟိုကြောင်းစာတွေတော်တော်များများတယ်ကျမတို့အကြက်ပြီးဖြေရတဲ့ဟာတွေများတယ်လေနော်တက္ကသိုလ်တော်မှာအကြက်ပြီးဖြေရတဲ့ဟာတွေရှိတယ်ဆိုတော့ဟို state မှာဆိုပို့ဆိုးတာပေါ့နော်ဆို session ဆိုတော့ဒါကတက္ကသိုလ်လဲ sorry ဟိုကအပီဟိုဟာပေါ့ဆယ်တန်းအပီဒါတက္ကသိုလ်တက်ဖို့အရွယ်ပေါ့ first year အဲ့လောက်ဖြစ်နေတယ်ပေါ့နော်ဆိုတော့အဲ့လိုအရွယ်လို့ဆိုတော့သဘောစကားလည်းဖြစ်တယ်ပေါ့လေဟိုကိုရဲ့အားသာချက်အားနည်းချက်နဲ့ကို passion ကဘာဖြစ်စင်တာလဲကိုရှောက်ရမယ်လဲဘာလဲအဲ့ဒါမျိုးတွေကိုမသိသေးတာများတယ်ဘာဖြစ်လို့လဲဆိုတော့ကျမဒီအကြောင်းအရာကိုပြောခဲ့ဘူးလားတော့မသိပြင်မဲ့ကျမကိုယ်တိုင်က memorize လုပ်တဲ့နေရာမှာအားနည်းတယ်လို့မှညာသိမကအောင်ကျမလေတခုခုကိုအဲ့လိုမျိုးဟိုငငယ်တော့ဆိုကျမတို့ကစာကြက်ရတယ်စာတွေကိုအဲ့လိုမျိုးဟိုအဲ့လိုအလွတ်ကြက်ပြီးရခါကျတော့အဲ့အလွတ်ကြက်ထားတဲ့စာကိုဟိုစာမေးပွဲမှာဖြေရတာမျိုးအဲ့လိုမျိုးဆိုလို့ရှိရင်ကျမမရဘူးဟိုကျမ short term memory ဟိုစာကြက်တဲ့နေရာမှာလည်းမြန်တယ်မြန်ပြီးတော့ကြက်လိုက်ပြီးခဏဆိုလို့ရှိရင်မေ့သွားတာမျိုးအဲ့ဒါကြောင့်မလို့ကျမကဘလောက်ပဲစာကိုအရင်မိုင်းကုန်နေကြက်ထားတယ်လို့ပြောစာမေးပွဲနှင်းလာလို့ရှိရင်အဲ့ကြောင့်မှကျမကတစ်ခေါက်အစကနေပြန်ပြီးလို့တွေးရတာအဲ့ဒါကျမရဲ့အားနည်းချက်ပေါ့နော်ဆိုတော့အခုဒီညီမလေးဖြစ်တဲ့ခံစားချက်ကိုသဘောပေါက်တယ်တချို့ကြတော့လည်းအဲ့လိုမျိုးပေါ့ဟိုငါဒီလောက်ခတ်ဖို့ဟိုပြက်ချက်ဖို့ခတ်နေတဲ့စာတွေကိုသူတို့ကြတော့လည်းမှတ်မိတယ်စာနိုင်နေပေါ့နော်ဆိုတော့အဲ့လိုမျိုးပေါ့ဒါပေမဲ့အရွယ်ရောက်လာတဲ့ခါကျတော့ဘယ်လိုဖြစ်လဲဆိုတော့ကိုက creative ပိုင်းမှာသွားပြီးတော့ကိုဟာကိုအားသာနေရအောင်တွေ့တယ်ကျမရဲ့ဉာဏ်ကမှတ်ဉာဏ်တော့မကောင်းတာဟို memory မှာတော့မကောင်းတာဒါပေမဲ့ကိုဟာကိုထွင်ပြီးလုပ်ရမယ့်ဟာဆိုလို့ရှိရင်ကျမမှာအားသာတယ်ရှိတယ်ကျွန်မရဲ့ဗီဒီယိုတွေကိုကြည့်ရင်လည်းကျွန်မရဲ့ creativity လို့ခေါ်တဲ့ဖန်တီးနိုင်စွမ်းကိုမြင်နိုင်မယ်ပေါ့နော်။နောက်တစ်ခုကစာရေးသားတွေစကားပြောဆိုတွေအဲ့ဒါတွေကလည်းအဲ့လိုမျိုးပဲ။ကျွန်မကအလွတ်တောင်မကြက်နိုင်တာ။ကိုယ့်ရဲ့စုဆောင်ထားတဲ့ဒီ knowledge pool တွေကနေပြီးတော့ကိုယ့်ဟာကိုတစ်ခုခုကို create လုပ်ပြီးရေးတာတားရကြတော့ရတယ်။ဆိုတော့အဲ့လိုမျိုးပေါ့လူတယောက်မှာအစစအရာရာအကုန်လုံးပြည့်ပြည့်စုံစုံ memorization လည်းကောင်းမယ် creativity လည်းကောင်းမယ်ဆိုတော့ left brain or right brain နှစ်ခုစလုံးကအားသာချက်ဆိုတာမျိုးပါဖို့တော့ခက်တယ်ပေါ့နော် intelligence ကလူတယောက်နဲ့တယောက်အလုံးလုံးပုံချင်းမတူတဲ့အတွက်ကြောင့်မလို့တနေရာမှာအားနေပေမဲ့တနေရာမှာအားသာနေရလဲဖြစ်တတ်တယ်ဆိုတော့အဓိကကဟိုလူတယောက်ကဘယ်ဟာမှာပဲဖြစ်ဘယ်နေရာမှာမှမတိမတက်ဘာမှမလုပ်နိုင်ပဲနဲ့ဘယ်နေရာမှာမှမတက်စွမ်းမဲနဲ့အတော့အကြောက်ဖြစ်နေရဆိုတာမရှိဘူးလို့ကျွန်မကယုံတယ်လူတယောက်မှာတစ်ခုမှအားနေပေမဲ့တစ်ခုမှအားသာတယ်ဆိုတဲ့ဥစ္စာတွေရှိဖို့ရှိပါတယ်နော်လူတယောက်ရဲ့လူဖြစ်လာရခြင်းတန်ဖိုးတွေမှာသူ့ရဲ့အားသာချက်ဆိုတာရှိဖို့ရှိတယ်အဓိကအဲ့ဒီရှိနေတဲ့ကိုယ့်ရဲ့အားသာချက်ကိုမတွေ့ပြီးတာပဲဖြစ်နေပေါ့နော်ဆိုတော့ကိုယ့်ရဲ့နိုင်ငံရဲ့ပညာရေးအနေနဲ့ဒီအဆင့်ကိုကြော်ရတဲ့အချိန်မှာတော့ကျွန်မဆိုလို့ရှိရင်လည်းဒီ memorization နဲ့ပတ်သက်တဲ့stage တစ်ခုပေါ့အဲ့အဆင့်တစ်ခုကိုကြော်ခဲ့ရတဲ့အချိန်မှာသူများတစ်ခုကဟိုမတနိုင်ခဲ့ဘူးပေါ့လေနော်ဆိုတော့ကိုယ့်ထအများကြီးဟိုကြက်နိုင်တဲ့လူကြက်နိုင်အားကောင်းတဲ့လူတွေရှိတယ်ဥပမာကျွန်မဆိုလို့ရှိရင်ကျွန်မ math ပေါ့ဒီ mathematics မှာအတင်းချမှာအားနည်းတယ်
အဲ့လိုမျိုးပေါ့ creativity ကြတော့တာတယ်စကလုံးနေနဲ့ကောင်းတယ်နော်ဟိုမှာအဟိုအလှပအဲ့လိုမျိုးပေါ့တည်ရမလားအနုရဓာတ်မျိုးတွေကိုခံစားတတ်ပြင်မဲ့အဲ့လို science ပိုင်းသွားတဲ့ဟာမျိုးတွေဆိုရင်ကိုကသိပြီးတော့အာမတအောင်ပေါ့ဆိုအဲ့ဒီနေရာမှာကိုထက်တာတဲ့လူတွေရှိတယ်ဒါပေမဲ့အရွယ်ရောက်လာတဲ့ခါကျတော့ကိုကကိုရဲ့အားသာချက်ကဘယ်နေရာလဲလို့ရှာတဲ့အချိန်မှာဥပမာကျမကစာသင်တဲ့နေရာမှာကျမအားသာချက်ရှိတယ်။နောက်ဟိုဥပမာအခုလိုမျိုးပေါ့နော်ဒီ content creation ကဒီအခုခေတ်တည်းမှာဆိုလို့ရှိရင်အခုလိုမျိုးပေါ့ social influencer လို့ဟာမျိုးတွေမှာအာကိုကအားသာချက်ရှိတယ် training ဘိုင်းတွေမှာအားသာချက်ရှိတယ်။နောက် business နဲ့ပတ်သက်ပြီးတော့ဟိုအားသာချက်ရှိတယ်။နောက် marketing လို့မျိုးဟိုကိုကပေါ့ marketing ကလည်း creativity ပါတယ် creativity ပါတဲ့ဟာမျိုးမှာဒီလိုနေရာမျိုးမှာအားသာချက်ရှိတယ်ဆိုတဲ့ဟာကိုအရွယ်တစ်ခုရောက်လာတဲ့အခါမှာ explore လုပ်ရင်းလို့ဒီနဲ့တည်လာတယ်။နောက်အဲ့ခါကျတော့မှကိုယ့်ရဲ့ career ဘယ်ဘက်ကိုသွားလို့ရမလဲဆိုတာကိုရွေးချယ်ဖြစ်တယ်ပေါ့နော်။ဆိုစာရေးအများကြီးချက်ပြီးတော့ဆရာဝန်ဖြစ်သွားတဲ့တကယ်ချင်းတွေလည်းရှိရဲ။အာသူတို့လည်းသူတို့ life နဲ့ဆရာဝန် life နဲ့သူတို့သွားနေကြတဲ့လမ်းကြောင်းတွေရှိရဲ။ဒါပေမဲ့အမှန်တိုင်းပြောရင်လောလောဆယ်ကျမရောက်နေတဲ့နေရာနဲ့ကျမရောက်နေတဲ့ဘဝအနေထားမှာအရင်တော့ကကျမထက်တာသွားတဲ့အခါဆရာဝန်ဖြစ်သွားတဲ့တကယ်ချင်းတွေကိုကျမအားကျသလားအဲ့လိုဘဝမျိုးလိုချင်လားဆိုအမှန်တိုင်းပြောရင်ကျမမလိုချင်ဘူး။အော်ကျမတို့နိုင်ငံမှာအဲ့လိုမျိုးပေါ့စာအများကြီးကြက်ပြီးတော့အမှတ်တွေအများကြီးရပြီးတဲ့ခါဆယ်ရန်အမှတ်တွေအများကြီးရပြီးတော့ထိတ်ဆုံးရောက်မယ်ဆိုလို့ရှိရင်ဒါဆရာဝန်ပေါ့နော်အကုန်လုံးကတော့ဆရာဝန်ဖြစ်ချင်ကြတယ်ပေါ့မိဘတွေကဒီအာကျမတို့ခေတ်ဒီမှာတော့ပေါ့နော်အခုတော့မပြောတတ်ဘူးဆိုတော့အဲ့လိုမျိုးဆိုတော့အဲ့လိုမျိုးဖြစ်လို့ကျမဆရာဝန်တယောက်ဖြစ်လာလို့ရှိရင်အဲ့ဒီဘဝကိုကျမပျော်မွေ့မယ်လို့ထင်လာဆိုတော့လောလောဆယ်ကျမရှောက်နေတဲ့လမ်းမှာကျမပျော်နေတဲ့အတွက်ကြောင့်မလို့အဲ့ဒါ I didn't miss anything ကျမဘယ်ရမှာတော့ miss မဖြစ်သွားဘူးလို့ခံစားရတယ်ပေါ့နော်ဆိုတော့ဒါကဆရာဝန် life ကိုမကောင်းပြောတာမဟုတ်ဘူးနော်ဒါဆရာဝန် life ကလည်းသူ့အနေနဲ့သူကောင်းနေတယ်ဒါပေမဲ့လောလောဆယ်ကျမရှောက်နေရတဲ့လမ်းမှာလည်းကျမပျော်တယ်အဲ့တော့ဒီညီမလေးကိုကျမ example ယူပြီးတော့ပြောချင်တာကပါလဲဆိုတော့ဟိုအခုဒီသူပြောတဲ့အရာဆိုလို့ရှိရင်သူမှာအားနည်းချက်လေးရှိနေတယ်ဆိုတော့ဒီအားနည်းချက်လေးအားနည်းချက်လေးရှိနေတယ်ဆိုတော့ဥစ္စာဒီအမှန်ပါလိမ့်မယ်အားနည်းချက်ကတော့အားနည်းချက်ရှိတယ်ဒါပေမဲ့လူတိုင်းမှာအားတာချက်ဆိုတာလည်းရှိတယ်ဆိုတော့ကိုယ့်ရဲ့အားနည်းချက်ကဥမာဘာပဲအရာလဲပေါ့ तू ကတော့ဒီမှာ identify မလုပ်ထားလို့ جماعه ပြောလို့မရဥမာ memorize လုပ်တဲ့နေရာမှာအားနည်းတာလား creativity မှာအားနည်းတာလားဥမာအတွက်အချက်မှာအားနည်းတာလားအားနည်းချက်ကတော့အားနည်းချက်အနေနဲ့ရှိမယ်မှန်တယ်ဒါပေမဲ့အချိန်ချင်းမှာကိုယ့်ရဲ့အားတာချက်ကို explore လုပ်တတ်လာတဲ့အခါရှာတွေ့လာတဲ့အခါအရွယ်ရောက်လာတဲ့အခါကိုယ့် career ကိုကိုယ့်ရဲ့အားတာချက်ဘက်ကိုနေပြီးသွားမယ်ဆိုလို့ရှိရင်ဘဝဟာသူ့အတူတည်ဆောက်လို့နေရာကောင်းကောင်းကိုရောက်နိုင်ပါတယ်ပြဿနာမရှိပါဘူးပေါ့နော်ဆိုတော့ဒါကတစ်ခုပေါ့နော်နောက်တစ်ခုကဘာလဲဆိုတော့လူတွေကကိုယ့်ကိုအဲ့လိုပြောတဲ့စကားဆိုတာလေလူတွေကအဲ့လိုပြောတဲ့စကားကတော့ကျမတို့လူတိုင်းကြုံပါပါတယ်ကျမလည်းအများကြီးကြုံခဲ့ပြီးပါတယ်ပေါ့နော်ကျမရဲ့ဟိုအုတ်ထင်းသူမိဘတွေစီကလည်းဒီလိုမျိုးတွေကြားပြီးပါတယ်ပေါ့နော်ဟိုဆိုဘာဖြစ်လို့မရတာလဲဘာဖြစ်လို့ဒီအဆင့်ကိုဘာလို့မရတာလဲအဆင့်ဆိုတာကျမတို့ငွေတော့ကျမတို့အကြောင်းကအဆင့်တွေပါရှိတာပေါ့နော်အဆင့်တစ်နှစ်3 4 5အဲ့တည်းဝင်ကျင်တယ်အဲ့လိုမျိုးပေါ့တကယ်ချင်းကဝင်သွားပြီးကိုကမဝင်ဘူးဆိုလို့ရှိရင်ကိုအိမ်ကလူတွေစီမှာလည်းအပြောခံရတယ်ဆိုတာမျိုးရှိရယ်ဆရာမတွေစီမှာလည်းအပြောခံရတယ်အဓိကကကျမတို့နိုင်ငံရဲ့ parenting ထဲမှာကျမတို့နိုင်ငံရဲ့ဒီဆုံးမတဲ့စနစ်တွေထဲမှာအရင်မှားယူတဲ့ stereotype တစ်ခုကဘာလဲဆိုတော့တယောက်ယောက်နဲ့နှိုင်းယှဉ်ပြီးဆုံးမလိုက်လို့အဲ့ကလေးကပေါ့ပြောချင်တာကွယ်နော် the fit ဖြစ်တယ်လို့ခံစားရအောင်နော်ကိုယ့်ရဲ့ရွေးလူတခြားကလေးတယောက်နဲ့နှိုင်းယှဉ်ပြီးဆုံးမလိုက်လို့အာကိုက the fit ဖြစ်သွားတယ်ပေါ့နော်ကိုကဘယ်လိုပြောရမလဲ तू ကငါထက်တာလေဆိုတော့ rival ဖြစ်တယ်ဆိုတော့ခံစားချက်ကအဲ့ဒီလူကိုစ조사ဖို့အတွက်တွန်းအားတစ်ခုပဲဆိုတော့ပုံစံမျိုးကိုကျမတို့ရဲ့လူကြီးတွေကအဲ့လိုလက်ခံပါတယ်အဲ့လိုလေတအားသုံးရတယ်အခုချိန်ထိလည်းအဲ့လိုသုံးနေသူတွေရှိနေထင်တယ်ပေါ့နော်ဆိုတော့အဲ့ the fit ကမှားလားဆိုတော့ဒါက push တစ်ခုလားလို့ပြောရင်တော့ push တစ်ခုတော့မှန်တယ်အဲ့ဒါကိုတော့ကျမမငြင်းဘူးအဲ့လိုခံလိုက်ရလို့ဆိုပြီးတော့ဒေါသနဲ့ကြိုးစားတာပဲဖြစ်ဖြစ်မာနနဲ့ကြိုးစားတာပဲဖြစ်ဖြစ်လူတွေကကြိုးစားကြတယ်အဲ့ဒါတော့မှန်တယ်ဒါပေမဲ့အဲ့ဒီဥစ္စာဒီ healthy ဖြစ်တဲ့ pride မဟုတ်ဘူး healthy ဖြစ်တဲ့မာနမဟုတ်ဘူး healthy ဖြစ်တဲ့ drive healthy ဖြစ်တဲ့ push မဟုတ်ဘူးဒါကိုသူတို့နားမလဲဘူးအဲ့တစ်ဖက်မှာအဲ့လိုမျိုး push ဖြစ်ပြီး drive အကြီးကြီးနဲ့ကြိုးစားသလိုပဲ on the other hand ပေါ့တစ်ဖက်မှာလည်းသူတို့စိတ်ပြီး trauma ရသွားတယ်ဒါဟာကျန်းမာတဲ့ healthy ဖြစ်တဲ့ဆုံးမမှုမျိုးမဟုတ်ဘူးဆိုတာကိုကျမတို့လူကြီးတွေကအော်အဲ့ဒီခင်မာတော့ကတော့မသိကြဘူးလို့ကျွန်မနားလဲတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဆိုတော့အဲ့ဒီ trauma ကကျွန်မတို့အားလုံးမှာရှိတယ်။အားနေပါလို့မရတာလေ။သူများကြတော့ရတယ်၊ငင်းကြတော့မရဘူးလေ။ကျွန်မတို့ဆရာမကြီးလည်းအဲ့လိုမျိုးပဲပြောကြတယ်။အဲ့လိုပြောတာဟာဒါပြောသင့်ပြောထိုက်တယ်လူကြီးတယောက်နေနဲ့ပြောသင့်ပြောထိုက်တဲ့စကားလို့လည်းအကုန်လုံးကသတ်မှတ်ထားလို့ပြောကြတယ်ပေါ့နော်။ဆိုတော့ဒီလိုကိစ္စမျိုးကရှိပါတယ်နော်။လူတော်တော်များများလည်းကြုံမှုကြမယ်ထင်ပါတယ်။ကျွန်မကိုယ်တိုင်လည်းအဲ့လိုမျိုးကျွန်မ
ဆီယမတွေနဲ့လည်းဂျုံဘူးတယ်ကျွန်မအိမ်ကကျွန်မရဲ့ဟိုအုတ်ထင်းသူတွေဆီမှာလည်းကျွန်မဒါမျိုးဂျုံဘူးပါတယ်เนาะမြန်မာနိုင်ငံမှာကြီးပြင်းကြတဲ့လူတွေတော်တော်များများအားဒါကိုဂျုံဘူးပါတယ်အမှန်တော့မြန်မာနိုင်ငံမှာမဟုတ်ပါဘူးကျွန်မတို့ Asian မိဘတွေတော်တော်များများပါเนาะ Asian ဆီယဆီယမတွေမှာဒီကိစ္စရှိတယ်เนาะ Western မှာဆိုရင်နောက်တိုင်းမှာအဲ့ဒါမျိုးလုပ်လို့မရဘူးဒါပေမဲ့ကျွန်မတို့အရှိတိုင်းမှာကျတော့အဲ့ဒါမျိုးကိုတို့ကတွန်းအားလို့သတ်မှတ်တာဘူးဆိုတော့ဒါမျိုးကတော့ရှိတာပါပဲဒါပေမဲ့အာဟိုဟိုမှာကျွန်မဆိုရင်လည်းအဲ့လိုမျိုးပဲဗောနော်ကိုကအရွယ်တစ်ခုရောက်လာပြီးတော့ကိုဟာကိုဟို confidence ကိုတည်ဆောက်လာနိုင်တဲ့အခါမှာတခြားလူတွေကအဲ့လိုပြောစကားမျိုးသိပ်ပြီးတော့ဟို view မဆိုင်တော့ဘူးပေါ့အဲ့ဒါကတော့အာ it's a process เนาะ again it's process ကိုဖြတ်တန်းရတဲ့ process တစ်ခုပဲเนาะယူပြတ်တယ်လို့တော့မပြောက်ဘူးမျိုးကြော်ဖြတ်လို့ရလဲဆိုတော့အဲ့ဒါကြတော့ကျွန်မအတွေ့အကြုံရဆိုလို့ရှင်တော့ကိုရဲ့ပထမအဦးဆုံးအောင်မြင်မှုတစ်ခုပေါ့နော်ဥပမာကျွန်မဆိုလို့ရှိရင်အဲ့ဒါဘယ်အစလဲဆိုတော့ကျွန်မကဆယ်ရမ်းမှတော့ကျွန်မအမှတ်ကမကောင်းမဲ့အောင်ပါတယ်အာဒီဒီလမ်းမထွက်သွားဘူးပေါ့နော်ဒီလမ်းထွက်သွားအောင်မျောလင့်ထားတဲ့အတိုင်းဒီမထွက်ဘဲနဲ့ရိုးရိုးအောင်ပြီးတော့အာဟိုရိုးရိုးပဲအောင်ပါတယ်ရိုးရိုးပဲအောင်သွားတော့ကျွန်မအဲ့မှာအကြီးကျယ်စိတ်တက်ကြတယ်အကြီးကျယ်စိတ်တက်ကြပြီမဲ့ကျွန်မဒီတက္ကသိုလ်စတတ်တဲ့အချိန်မှာတက္ကသိုလ်ဒုတိယနှစ်မှာ honors ပါတယ်ပေါ့နော်အဲပြီးတော့တတိယနှစ်မှာလာ master ဆက်ပြီးပါတယ်ပေါ့ဆိုတော့အဲ့ဒီဥစ္စာကြီးကျွန်မကိုနောက်ထပ်လာမဲ့အရာတွေကိုပေါ့နော်ရင်ဆိုင်သွားနိုင်ဖို့အတွက်အားတစ်ခုပဲဆိုတော့အဲ့ဒီအချိန်မှာဘသူဘာပဲကျွန်မကိုပြောသိပ်ပြီးမဆိုင်တော့ဘာလို့လဲဆိုတော့ကျွန်မကအဓိကသူများကအဓိကမဟုတ်ဘူးသူများတွေဘယ်လောက်ပြောဆိုတာထက်အဓိကကိုကကို proof ပြလိုက်နိုင်တယ်သူများကအဓိကမဟုတ်ဘူးကိုက proof တစ်ခုပြလိုက်တယ်သိလားဒီရလိုက်တဲ့ဒီ honest to master တော့အဲ့ဒါကြီးကသူများအထင်ကြီးဖို့ဆိုတာထက်နံပါတ်1ချက်မှာကျွန်မကကျွန်မကိုကျွန်မအရင်အထင်ကြီးသွားတယ်ကျွန်မကကျွန်မကိုကျွန်မဒါကြောင့်မလို့အထင်ကြီးသွားတယ်ဆိုတော့အဲ့ဒီအထင်ကြီးသွားတဲ့အတွက်ကြောင့်မလို့ဟိုနောက်ပိုင်းလာမဲ့အရာတွေမှာအော်ငါကနော်အဲ့လိုမျိုးက result တစ်ခုခုထွက်အောင်လုပ်နိုင်တဲ့သူပေါ့ငါတကယ်ဆိုလုပ်နိုင်တဲ့သူနော် capacity ကိုမှ capacity အပြည့်အဝရှိတယ်ဆိုတာမျိုးကိုကိုယ့်အကူယုံကြည်မှုကသွေးမိတာဖြစ်သွားတဲ့အခါကျတော့နောက်ပိုင်းလာမဲ့ step တွေမှာအဆင်ပြေသွားတယ်ပေါ့နော် confidence ကလည်းပို့ပြီးတော့တက်ပါတယ်ဆိုတော့ကျွန်မကဒီမိခွန်းနဲ့ပတ်သက်ပြီးတော့ပြောနိုင်တာတော့ဒီလောက်ပါပဲရှင်